အလုံးမင်းင်္ဂလာပါရှင်ဒီနေ့မင်းနဲ့မှာတင်ဆက်ပေးမယ့်ဇာလန်လေးကတော့စာရေးသူရွှေပဝင်းရေးသားထားတဲ့ကျွန်းတခင်ပေါ်ကချစ်သူရဲ့ကောင်းများဆွဲဇာလန်လေးရဲ့ပထမပိုင်းကိုတင်ဆက်ပြမှာဖြစ်ပါတယ်။ညရဲ့ကောင်းကင်ပေါ်မှာလာဆန်းရဲ့ဖြစ်တာကြောင့်တချမ်းပဲလာလေရမျိုးပြေအလင်းရောင်လေးကိုစွန့်တလောက်မျှဝေပေးနေရတယ်။ထိုအလင်းရောင်အောက်မှာလှရှောင်းနေတဲ့တံတန်းတွေကတော့တခူးထုံနေတဲ့ဒူးစီရိုက်တမာတွေ။မြင်မြတ်လို့ကြဟိဒီရက်တနေ့ထုတ်ရမှာ ကောင်းဆောင်လို့သူကပြောဆိုပြီးရေထဲကိုချမတဲ့လုံးတွေစီကိုလျှောက်သွားလိုက်တယ်။ဆရာဟိုကောင်ဆန်တဲ့ကြော်ကိုပြန်လာပြီးဆက်လေတစီနဲ့ပြန်ရောက်လာတဲ့ဆန်တဲ့ကြော်မှာကောင်းဆောင်လို့သူနာကိုရောက်တော့ဘလို့လဲဆန်တဲ့ကြော်လမ်းကြောင်းကောင်းလားကောင်းနေစရာရင်ခုရေတက်နဲ့ထွင်အတော်ပဲတက ỗ ဖွဲ့တာပဲချောင်းရဲခိုးခုတ်ထားတဲ့လုံးတွေကိုရေထဲကိုစားချပေးဖောင်းဖွက်နေခြင်းတောင်းနေတွင်ကစင်တကောင်ရဲ့ order ကိုကြလိုက်တော့တခုတည်းမှလည်းအားလုံးကြောင်းအန်းအန်းဖြစ်သွားလေရဲ့ จ๋าสินัยอุจีอะตันกว่าบาตันพี่ๆกว่าโกลุเสียเสียอะเมียนสั่นลุสินออดันนี้มานีตะแทนีล่ะเอเสียหูมาอะถืออย่างอกองี้ลายอย่างอ้อมมาตุยลายะตัตตะวามาสินผูยี้ตะขาวเมโบตันเคบาลุมะลุเลยปิมะลูเปียมะลุปาเนเปียตีสินผูอะเปียอาลนดุขขายอกกอเลยเมอูจินซาขะมะชิ่งฉอกดาล่ะขะมะอะลุกกะบาละลำปะเปบุเวลิ စနိုင်းဝေမရှုံနေ။ကျွန်တော်ကစိတ် தன ားနဲ့ပြောပြတာပါ။မလို့ချင်းကို့အလောက်ကိုသွားတော့။ပူတန်ခဲစီကတနတ်တန်စက်တိုက်ထွက်တော်သွားတယ်။တော်ရီတစ်ခုလုံးပဲ့တင်ရိုက်ခတ်သွားတယ်။ဆင်ဖြူအီရှိကိုတနတ်ကြီးပြန်ရောက်မသွားပဲ။ဆင်ဖြူအီရှိကိုဆင်မဲတကောင်ကပြေးဝင်ပြီးခံပေးလိုက်တာကိုတွေ့လိုက်ရတယ်။တိတ်မကြခင်ပါပဲ။ဥကျင်ဆောင်မယုံကြည်နိုင်လောက်ဖြစ်သွားလေရဲ့။ရှည်တော်လို့မရနိုင်တဲ့ဆင်ိုင်းတွေကိုတွေ့မြင်လာရတယ်။ပြစ်ပြစ်ကြစမ်း။ စင်ရိုင်းတို့ရဲ့အညိုကြီးဆောင်နဲ့တွေ့သမ ्या သူတွေကိုနင်းချစ်တက်လေရဲ့ခြေဦးတရပြေးမိမယ်လွမြောက်လန်အောင်မရနိုင်ဥကျင်းဆောင်တပင်းနောက်မှာပုန်းခွေပြီးဖျားပဲတနေလေရဲ့ဥကျင်းဆောင်စီကစင်ရိုင်းတကောင်လာနေပြီအနီးဆုံးရောက်ချိန်မှာဥကျင်းဆောင်လာတဲ့ကိုတရွက်လေးချုံတယ်လို့အတန်လေးကြားလိုက်ရပြီစင်ရိုင်းရဲ့ခြေလှမ်းတွေရပ်တန့်သွားပြီနောက်ဖက်ကပြန်လှည့်ထွက်သွားတော့မှတပင်းချနိုင်တော့တယ်အဖြူရောင်စားလာကိုတိုင်းချုံမိ သပိန်တွေလေးရဲမှဝဲနေရယ်အမျိုးသမီးတယောက်ကိုတွေ့လာရတာကြောင့်ဥကျင်းဆောင်ခန်းတော်ကိုတခုတော့ကြောက်ရွံ့ပမာဖြစ်သွားလေရယ်သူအမျိုးသမီးမှာဆင်ဖြူကြီးပေါ်တတ်သွားပြီတောင်းနေကြီးရယ်ကိုဆင်ရအောင်ဆူရည်နဲ့အတူဝင်ပြီးပြောက်ွယ်သွားပြီဥကျင်းဆောင်အချိန်တော်တော်ကြာမှနှင်းသိစွာရက်နေပြီမှတတိယပြီတပိန်နောက်ကပြန်လဲထွက်သွားတော့လာရအောင်အောင်မှာဘူတန်ခဲအပောင်းဝင်အလောင်းတွေအမြင်လို့မကောင်ချောင်းနေပြီမှာရက်ထားတဲ့ဆက်လေးပေါ်ကိုတက်ပြီးဆက်ကောင်ဖွင့်ပြီးမောင်းထွက်ခင်းရင် ကျုံးရုံမမုံမရေလှမ်းပြီးကြည်မီရေဦးကျင်ဆောင်ဘွားမှာတသက်တာအမတ်ရစီမယ်အဖြစ်အပျက်တခုမဟုတ်ပါလားစလုံးအမျိုးစာကားလေးတည်းစီခြံဝန်းထဲမှာမောင်းဝင်လာပြီးထိုးရက်လိုက်တာနဲ့ရှန်ជីလာကွာငါမင်းကိုမျော့နေ啊ငါလည်းရောက်ရောက်ချင်းမင်းစီလာခဲ့တာပဲနိုင်ជីယရှန်ជីဆိုသူမှာဥယျံကြောင်ဖြစ်ပြီးနိုင်ជីဆိုသူကတော့ဥနိုင်စော်ခံဖြစ်နေတယ်သူတို့နှစ်ယောက်မှာငယ်ပေါင်းနေဖြစ်တယ်လို့စိတ်တူကိုယ်တူဝါဒနာတူ เนียวสလုံးวาธนาပါတဲ့ကိစ္စအရရှေးဟောင်းပစ္စည်းတွေနဲ့စမ်းချတဲ့အကြောင်းအရာတွေကိုရှောက်ဖွေဖော်ထုတ်တာပဲ။ဥယျံကျောင်းအောင်မှာตาတယောက်တမိတယောက်ရှိပြီမြဲ။နှစ်ယောက်စလုံးအိမ်တော်ကိုစီနေမှုနောက်ဆက်တွဲဆရာမလို့သူတို့စည်းပေါင်းရဲ့သူတို့တင်းတင်းတတဲနေနိုင်ကြတူတယ်။ထုန်နီးတူဥနိုင်စောခန်းမှာတဦးတည်းသောတမိရှိပြီမြဲ။ဥနိုင်စောခန်းညမာဖြစ်သူ ਨੇ နိုင်ငံသားမှာအနည်းများတယ်။ဥယျံကျောင်းအောင်နဲ့ဥနိုင်စောခန်းတို့ဟာတူညီတဲ့အချက်တစ်ချက်ကတော့ သိနေမရတိုင်ပါသွားပဲမောက်ဆိုးဖို့ဖြစ်နေရပဲဒါကြောင့်ဝါသနာပါတဲ့အလုပ်တွေကိုလွတ်လပ်စွာလုပ်နိုင်ရယ်ကဲရန်အပူလာအေးအေးလားအေးပဲတော့ကွာတော်ညိုရေအချိုရည်နဘူးလောက်လောက်ခဲ့ပါဗျဟုတ်ကဲ့အကိုကြီးရှန်ကြီးမင်းလက်ထဲကအထုပ်ကပါလဲကွာဖြေးဖြေးပေါ့ကွာဒါတော့ပြချင်လို့ယူလာတာကတိပါနဲ့ထုတ်လာတဲ့အိတ်ကိုဖြီးပြီးအထဲကအဖြူရောင်ဆင်ရုပ်လေးကိုထုတ်ပြလိုက်တယ် ပါမ ्यास ံပြလုပ်လို့လည်းရရင်ကြီးရဲ့စေးအဖြူထုတ်ထားတဲ့ဆင်ရုပ်လေးပဲ။နိုင်ကြီးသိချကန်ကြည့်ပြီးမှပြောစေးထုတ်ထားတဲ့ဆင်ရုပ်မဟုတ်ဘူး။သူရဲ့ပင်ကိုအများောင်းကွာ။ဦးနိုင်သောခန့်မှာအမြင့်6လက်မလောက်ရှိတဲ့ဆင်ရုပ်လေးကိုသိချကြည့်ပြီးမှအံ့ဩသွားလေရဲ့။တပ္ပာအဖြူနဲ့ထုထားတာပဲ။တပ္ပာသားဆိုတော့ကြားဘူးလား။အခုမှပဲတွေ့ပြတော့လေကွာ။ဒီတပ္ပင်မျိုးကကဘာမှာရှားပါတဲ့တပ္ပင်မျိုးကိုက။ငါလေးလာမိတဲ့လောက်ကတော့တောင်အားရှားဘက်ကတောင်းနေကြီးရဲ့မှာရှိတတ်တာ။ ဒါတော့တုံးတဲ့ကြီးတစ်ခုလောက်မှာ7လောက်ပဲပောက်တာเนาะအပြင်ကြီးမျိုးမဟုတ်ဘူးအမြင့်ဆုံးမှာ7လောက်ပဲရှိတာတပြူသားဆိုပေမဲ့အတွင်းသားတွေဒါဖြူပြီးအပြင်အသားရောင်းလေရတော့တခြားတစ်ပင်သားတွေနဲ့ဘာမှမချနာပါဘူးတစ်ပင်ပုံတံကြတော့တစ်ဖြူပင်ကိုအိန္ဒိယနယ်နေပေါ်ပကလူတွေကနတ်မော်ပင်လို့ခေါ်ကြတယ်ဘာလို့လဲဆိုတော့တစ်ဖြူပင်ရဲ့သစ်ရွက်သစ်ခိုင်တွေကပုံစံဆန်းတဲ့မျိုးလောက်ပြောင်းလာ၃ရွက်ခုတမျိုးသစ်ရွက်ပုံစံပြောင်းနေလို့ပြောကြတာတခါတလေ 딴디루루랭모띠루루어띠이래티예래민ပြော래뜻ဖြူပြန်အောင်စိတ်ဝင်စားသွားပဲငါတို့အိန္ဒိယဘက်ကွာလားဏီဘောဘက်ကွာလားပြောတခုမှမဟုတ်ဘူးမြမပြီထဲမှာခုပဲရှိရလို့ထင်ခဲ့တာတိကြောင့်ထပ်ပြီးဆုံဆိုင်ရမယ်ဒါကြောင့်မင်းနဲ့လာပြီးတိုင်မင်းလားမင်းဒီပြစ်စိကိုဘယ်လိုလုပ်ပြီးရလာလဲရှားလာလားဒီလိုကွာငါတမုတ်တည်းကကြောက်နေတရောရောင်းမယ်လို့ပြောတာမင်းသိမှာပေါ့ငါလည်းတမုတ်တည်းကကြောက်နေရောင်းမယ်ရွာလေးကိုရောက်တော့အစမပြေပါဘူးကွာ ရှောင်မေတူအ송သွားပြီပြစ်စုမှာထားခဲ့မှမသိရနဲ့လက်လျှော့လိုက်ရတာကျုံးမှာတုံးရနေပြီပြန်မင်းနေမှာခလေးနှောက်ဒီစင်ရုပ်လေးနဲ့ဆော့ကစားနေရနေဘာရမဟုတ်ပါအောင်ကောက်ယူကြည့်လိုက်တော့တစ်ဖြူသားနဲ့လှုပ်ထားတဲ့စင်ရုပ်လေးဖြစ်နေတာဘရရရလဲဆိုတာကိုစုံစမ်းတော့ခလေးရဲ့ဖခင်ကပင်လေတွေကကျုံးနဲ့ကျုံးကရခဲ့တာတဲ့ဘာလဲយ៉ាងရင်မင်းစင်ရုပ်နှမောင်းပေါ်ကဆိုင်းလေးကိုကြိလိုက်အရန်သေးနေ啊กว่าနေယုံဦးနိုင်စော်ခန့်မှန်ဘလူယူပြီ စင်နမဝါးစားတဲ့ကိုဖတ်ကြည့်လိုက်ပြီ။ပြူခိကအ ੱਖ ခရရေးပါလား။အရန်ဦးစိတ်ဝင်စားဖို့ကောင်းတဲ့တော့ချက်ပဲ။ဒီဆိုင်အိတ်ပဲကိုဖိရှာပြီးတော့ငါတို့နှစ်ယောက်ဗာလို့ရမယ်ဆိုတော့စုံဖြက်လို့ရပြီကွာ။ဒါဆိုဥမင်းကောင်းစီသွားရမှာပေါ့။အဝစ်စားလဲပြီးသွားမယ်။ရှေးဟောင်းသမိုင်းတုဒေသနာပညာရှင်ဥမင်းကောင်းကဥယံကြော်啊ဥနိုင်စော်ခန့်လို့နဲ့တက္ကသိုလ်မှဆုံခဲ့ကြတဲ့ငငယ်ချင်းဖြစ်တယ်လို့ရှေးဟောင်းပစ္စည်းနဲ့ပတ်သက်ပြီးမသိရဘူးမေးမြန်းနိုင်တယ်။ နိုင်ကြီးမင်းသမီးရောက်ဟိုမှာအပင်းနေတော့မှလားအခုတ í တော့တမီးရဆုံးဖြတ်ချက်ကဘာမှမသိပါဘူးကွာတမီးပြောလာမနေခွင့်တော့ပေးထားရမယ်မင်းသမီးကိုပြောလာမနေခွင့်ပြုထားတဲ့ပုံမှာတော့သိပြီမဝိပန်းချင်ပါ우ဒါပေမဲ့နိုင်ငံသားသားနဲ့အိမ်တော်ပြုထားမှာတော့စိုးရိမ်နေကွာရန်ကြီးကြီးခုကိလူငယ်တွေတွဲခွန်မှုတွေပုံမှာငါတို့အမြင်တွေရှေတန်းတင့်ပြီးပြောခြင်းပါသူတို့လည်းအသက်မငယ်တော့ပါ우စဉ်းစားတတ်ပါပါခတ်နေတာသူ့အနေကြောင့် မာနာတက်နေတာငါသဘောမတွေ့ဘူးကွာ။သမီးတင်ကြတဲ့အပညာတွေကကို့မီကို့တာမျိုးတွေထက်အတော်မဝင်တယ်လို့ဖြစ်နေရတော့စိတ်မကောင်းဘူးကွာ။ဥနိုင်စော်ခန့်သမီးအချောပြောရင်ဥမင်းကောက်စီကိုရောက်လာတယ်။အင်းရှင်းမှာကားရက်တာနဲ့ဥမင်းကောက်ကိုတွေ့လိုက်ရတယ်။ဧကန်းမှာဝိုင်းဖွဲထိုင်နေတဲ့ဥရင့်ကျော်ကဆင်ဖြူရုပ်လေးကိုထုတ်ပြလိုက်တယ်။တစ်ဖြူသားနဲ့ထူထားတဲ့ဆင်ရုပ်လေးပဲ။တကယ်ရှားပါးနဲ့ထူထားတာ။ကြौခမန်းကြီးရသလားဆိုရင်ကြောက်တဲ့မြောင်နဲ့ထုစစ်ထားတာ။ ဘလို့ကြောင့်ပြောနိုင်တာလဲဦးမင်းကဆင်ရုပ်ရဲ့ခြေရောက်တွေမှာကြောက်ခဲလေးပြာကတ်တွေနေတယ်။ကြောက်ထားကိုတုံးနေသူတွေရှိသေးလို့လားရှိလို့နေမှာပေါ့ဗျကြောက်ထားကိုအ திக အတော်မျိုးကခက်တက်ခက်တော့ရှိခဲ့ပို့တယ်။ပြုခက်တစ်ခုပဲအစိမ့်ဝင်စားဖို့ကောင်းတာဆင်ရုပ်တို့နမှာမှရေးထားတဲ့စာအထိပ်ပဲပဲဆင်ဖြူရှင်တဲ့ထို့အမြေသာဦးနိုင်စောခန့်နဲ့ဦးရံကျော်အောင်တို့မှာအံ့အားတင်သွားလိုက်တယ်။ဆင်ဖြူရှင်တေဦးနဲ့ပတ်သက်ပြီးတို့တို့နောက်စလုံးနေပေါ်မှာရှာဖွေမှုတစ်ခုလုပ်ခဲ့မှုတွေ ဒီတော့အစင်ဖြူရှင်ဒေဝရဲ့စင်စစ်တဲ့စမ်းစာကြောင့်အစင်ဖြူရှင်ဒေဝဘုရင်မှဒိတ်ဆုံးခဲ့တဲ့အုတ်ကိုရှာဖွေခဲ့ခြင်းဖြစ်ပေမယ့်ဘလို့မှတဲလွန်စာမရပဲတော်ရဲတောင်နဲ့မှငပြားမိပြီးမသိရုံတမယ်ခန့်စားခဲ့ရတာအခုတဖန်အစင်ဖြူရှင်ဝီနဲ့ပတ်သက်ပြီးတော့ဒုတိယအကြိမ်တဲလွန်စာရလိုက်လို့ရှန်ကြီးရေဇက်ကမကုန်သေးဘူးနဲ့တူတယ်မင်းနဲ့ငါတို့အစင်ဖြူရှင်ဒေဝကတော်ရုံစင်မကုန်တဲ့သဘောပဲမင်းပါဆက်လုံးမလဲငါစိတ်ဝင်စားတာတစ်ဖြူပင်ရယ် ရှာစုသက်ကပြူလိုက်ရပဲ။ဒါနဲ့ဒီပစ္စည်းဘလို့ရခဲ့တာရောတိသက်ခံလို့တော့လို့ရမယ်။ကျုံးမမတွ üyor နေရတာခြေရခံလို့မရနိုင်ရော။အဲ့ဒီကျုံးတော့တွားပြီးလိလာရよ။ကောင်းတာပေါ့ကျုံးရဲ့အခြေအနေကိုလိလာပေး။အဖြစ်တစ်ခုတော့တော့ချက်လို့ရနိုင်တယ်။နိုင်ကြီးမင်းလိုက်ခဲ့မလား။မေးရမလို့ရစကားမမေးနဲ့။ဒဲနေတွားမလဲပြော။တီးရဲ့အတွင်းတော့တွားလို့မဖြစ်သေးဘူး။သမီးကမွေးရနေနေပြီ။ဒါဆိုရင်မင်းသမီးမွေးပြီးမှတွားတာပေါ့။ ဦးနိုင်စောကချင်းဝင်းနယ်ကိုမောင်းဝင်လာတဲ့အင်္ဂါကောင်တိတ်ချကြည့်နေမိတယ်။ကားရထားနဲ့တွေ့လိုက်ရတာကသမီးဖြစ်သူရှီမီမီခမ်း။သမီးရဲ့လာမယ်ဆိုရင်အเจ้าကြရော်ပေါ့။ပထမတော့လာဖို့အစီအစဉ်မရှိဘူးဒဲရီရဲ့။အเจ้า့အတွက်ငယ်ချင်းတော်နယ်ကလင်းနဲ့ထိုင်းလိုက်ကိုလိုက်လာရင်ဒဲရီတို့တတိယနဲ့ဆက်ပြီးလိုက်လာခဲ့။သမီးအန်တီအောင်တီးရယ်လာ။တော်နယ်ကလင်းကိုအเจ้าကြခတ်လိုက်တယ်။နောက်မှဖုန်းဆက်မယ်။သမီးရဒီမှာကြာအောင်ပါလား။ ပြောတော့လောင်းနေမှာပါ။သမီးကိုဒယ်ဒီမေးရစီရရှိတယ်။သမီးဘွားကိုဘမအခြေချမှာလဲ။ဟိုမှာအခြေချဖို့မရတဲ့ထဲဒီမြမပြင်းတဲ့သမီးနဲ့ကတိတ်ပြီးလိုက်ရောညှိထိုင်ဖို့မရှိဘူး။သမီးရဲ့သမီးမမေနဲ့ထဲဒီကမြမလူမျိုးတွေလေဒယ်ဒီဆန်တာတော့မြမပြီမှာပဲနေစေချင်တယ်။ဒယ်ဒီနဲ့သမီးကတော့စန့်ကျင်နေပြီ။သမီးကဒယ်ဒီကိုဟိုမှာနေစေချင်တာအခုလာရဲတယ်မှာလဲဒယ်ဒီကိုလိုက်နေဖို့ပြောမလို့။ဒယ်ဒီသမီးမမေခေါင်းချခဲ့တဲ့ဒီအိမ်နဲ့ကို့မိမှာပဲ။ အရူးဆွေ့ကျင်နေတယ်ဒီသမီးကိုခွဲနိုင်တယ်ပေါ့ဟုတ်လားသမီးရဲ့ကိုယ်သမီးလေးကိုမျက်စိအောက်ကတစ်စက္ကန့်လေးအောင်အပြောက်မခံနိုင်ဘူးခက်တာဒဲဒီသမီးလေးကမြေမာပြိုးမှမခင်တွဲတော့တယ်ဒီဘလိုလုပ်ပြီးတော့တားမြင့်ရမှာလဲအန်တီကသမီးကိုပြောတယ်ကိုနိုင်ငယ်မှာနိုင်ငံသားခံယူဖို့ဒဲဒီစရာခွင့်ပြုချက်တောင်းခိုင်းရမယ်တယ်ဒီခွင့်ပြုมาလားရင်သမီးဖြစ်နေတာဆိုရင်ခလေးဘွားကရေအလိုလိုက်ခဲ့တယ်กูគេစားတော့အလိုမလိုက်နိုင်အောင်သမီး မိငမြရဲ့ကျေးဇူးတရားပေါ်မှာတော့သမီးလေးတိတက်ပေးပါ။ကိုမျိုးကမှမွေးဖွားခဲ့ပေး။ကိုမျိုးတို့ကျေးဇူးမပြုနိုင်တဲ့အပြင်တခြားမကြီးပိုက်ဆံကိုရရသွားတာတော့ဒယ်ရီမဖြစ်စီခြင်းကိုသမီးဒယ်ရီခွင့်မပြုလေ။သမီးရောဟိုနိုင်ငံမှာနေမှာပဲ။မြမကြီးကပြိမှုကောင်းတယ်။အင်းရှိကကာတွန်းတန်ချာတာဖာနဲ့အောင်စကားစားဖြတ်ပြီးကြီးလိုက်တော့ဥယျံကျောအောင်ဖြစ်နေတယ်။သမီးပါယောက်နေလား။ဘယ်တော့မှယောက်တာလေ။나이ပိုင်းတော့ပဲရှိသေးတယ်။ ဟုတ်တယ်ယန်ကြီးဘာမှအကြောင်းမကြပါနဲ့အဖေတို့တတိယရရယ်ဆိုပြီးဖန်ကောက်ကနေလှည့်ပြီးဝင်လာတာတော်သေးရမောကွာဖေအေးတို့တတိယလိုနိုင်ငံသားပြော်လေးဆိုတော့မြမပြားဖ ாக င်အောင်တတိမရရဲ့လားလို့အန်ကယ်သမီးကတဲရီကိုအမြဲတတိယနေရပါတော့ဟိုမှာလိုက်ပြီးနေဆိုတာကိုမျိုးချစ်ကြီးကခွာမမခွာနိုင်တာအခုလည်းလာပြီးခေါ်တာလေမနေဘူးတဲ့သမီးရဲ့ဒါတော့မင်းတဲရီမဟုတ်ဘူးအန်ကယ်လည်းအတူတူပဲအရင်သမီးနဲ့တမက်ကဂျပန်မှာသွားပြီးအလုပ်လုပ်မယ်ဆိုတာက အင်္ဂါခုမပြူလေ။သွားခြင်းသွား။ငါတော့ဖေရောမလိုက်မနေဘူးဆိုတာနဲ့တို့တွေလည်းမသွားဖြစ်ဘူး။ရှန်ကြီးမင်းခྱི་စင်သွားဖြစ်လား။သွားဖြစ်ပြီဆိုရမှာပေါ့။မင်းကသမီးရောက်နေရောငါနဲ့အတူမလိုက်ဖြစ်တော့ပြန်ရောပေါ့။ရှန်ကြီးရေ၊ तू ရောက်ချိန်ထားပြီးသွားလို့ရော။ तू မချစ်ဘူးဆိုရဲစွဲချက်တင်ပြီးရော။တယ်ရီတကယ်ပင်လေးသွားမလား။ဟုတ်တယ်သမီး။ပြည်စီတစ်ခုရဲ့တန်းလွန်စားကိုရှာဖွေမလို့။ဒါဆိုအဆင်ပြေတယ်။သမီးပါလိုက်မယ်လေ။ တာပြင်းလည်းလိုက်ခဲ့ပေါ့။ရှန်ကြီးတော့မင်ခေယာအန်ဒီရဲ့ကြီးလား။ဘာမှမကြည့်ဘူး။ငါတို့ကြည့်ပဲအကိစ္စမရှိဘူး။သမီးပါနေလို့။ငါကအန်ဒီရဲ့ရှိမှတော့လိုက်ခိုင်းမမလားကွ။မင်းနဲ့ပြန်ဆပေးတော့မယ်။ဥကလိကမော်တော်တဆီတော့ငှားထားတယ်။အဲ့ဒါနဲ့ပဲသွားတာလွတ်လပ်တာပေါ့။ငါတူမှာပါပါတယ်ဆိုတော့အဆင်ပြေသွားတာပေါ့ကွာ။သမီးလိုက်နိုင်ရလား။လိုက်နိုင်ပါတယ်။ဒီခရီးကိုသွားကြည့်နေရကြပြီ။အခုတော့အဆင်ပြေသွားတာပဲ။ ရှင်မိမိခန့်အတွပင်လယ်ပင်ခေးရပထမဆုံးခေးဖြစ်လို့ရှင်ဖို့မိရတော့အမှန်ပဲတကကတူကြောက်တက်စင်ရငွေချင်းတွေ ਨੇ ပင်လယ်ကရွေးတဲ့ဒေတာတွေကိုအပြောသဘောတော့သွားပုံပြိမယ်အခုလို့တော့ပင်လယ်ပိုင်းနဲ့ထဲကိုအဝေးဆုံးထိတော့မသွားပြိခဲကြာရှင်ကိုစိတ်ကံအောင်ရောက်တော့ညနေစောင်းပြီးဥယျာကျောင်းအဝါသွားမဲ့မော်တော်ရားလမ်းခွန်လိုက်တာကြာခေးဆောင်အဲ့တူကားပေါ်မှာခြာရင်ဖိုးထွေအင်ဟုခရူးဆိုင်နော်စိတ်ချပါဆရာရဲ့ကဲသွားတော့ 포털까리오망터다다들로시미미칸노다파보다다그루세쿠신나게자데샨지민루보콜라딜라루야메야동요도콜라예삐요펭레구틴모캡틴로케이부레조세마딘수디야고콜라다레투아먀마루묘바낭게자마아니먀삐요먀마나메뻬얍니야맘조세쟈안케뻬요레투리베뚜이야라완다바레안케존어조세마딘마쯩마시미미칸마 အနောက်တိုင်းတလေးကိုခင်းထွေကြတဲ့ရှီမိမိခန့်တဲ့ဂျိုးစက်တို့ကမိဆက်ပြီးခဏအတွင်းမှာမိဆွေ့စပိတ်ကိုရောက်သွားလေ။ဆဲရိုက်တူတွေဖြစ်တယ်လို့မြမပြူအထင်မှကြီးတဲ့သူတွေဆိုတော့အသိံပြေးသွားကြတယ်။စေကန်းမော်တော်စတင်ထွက်ခွာလာပြီ။ကိုဂျိုးစက်ကဆူတင်းမှာကြကြနေခဲ့ရတာပေါ့။ဟုတ်တယ်ရှီဆန်းနေလို့ရှိမယ်။ကိုမမမရဆူတင်းအလူတောင်နဲ့နောက်အိမ်နောက်ပြုတ်လိုက်ပေးခဲ့ရအောင်ပါ။တယ်ရီကလည်းပြည်တဲ့သူတောင်နဲ့အိမ်တော်ပြုတ်သွားတယ်လေ။ကိုဝါဆူတင်းမှာကဲလိုက်ပြင်သိမ်းမှာကဲလိုက်နေတာ။ ကူတယ်ဆင်းတဲ့အခါရဆူရမှာပေါ့။ကူတင်မောပေါ်တက်ရတယ်ပထွေးအဆက်တွေချောဆူရမှာပဲ။ဘာလို့တင်မောဆက်ပြီးမလိုက်တာလဲ။ပင်လေထဲမှာညင်းငွေရနဲ့ထွက်လိုက်တာ။အကူမြမပြူအလဲလာရင်အငယ်ဥယျံကြောင့်အကူညီတောင်းတာနဲ့လိုက်ခဲ့တာ။ကူကျိုးဆက်စီကရှီအကူညီတောင်းအောင်မဲ။ရှီရဲ့ပင်လက်ပင်စားတဲ့အတွက်အွဲ့အကြုံလေးလေးပါ။အစာအစုံရစေရမယ်။ရှန်ကုံမျိုးဝါကိုဖြတ်ကျော်ပြီးမော်တော်မှာ ညာဘက်ကိုရောက်ရှိပြီ။တမီးအပြင်မှာအေးလာပြီ။အထဲဝင်။ဒယ်ရီဦးနိုင်စော်ကလမ်းမိခွာတာကြောင့်မော်တော်နောက်ဖက်အခံရဲဝင်လာခဲ့ကြတယ်။အပြင်မှာလေပြင်းတွေကခက်ကြမ်းကြိုက်လာပြီ။မိုးဆက်တွေပါကပ်ပါလာသလိုပဲ။ဦးနိုင်စော်ကပြတင်းပေါက်တွေကိုပိတ်ပြီ။တမီးလေးအိတ်ချင်ဟိုဘက်ခံမာဝင်ပြီးအိတ်နော်။ဒယ်ရီအပြင်ဘက်ထွက်လာအောင်မယ်။လေနဲ့လိုက်တာကျန်သက်သက်ကျန်လာတယ်။အန်ကယ်မော်တော်ကန်းကက်လိုက်ရင်ကောင်းမယ်။ ဘာဖြစ်လို့လဲမအောင်နေမျိုးလေရတာမန်လေးမဟုတ်ဘူးလေနီကျမ်းအတွင်ဆောင်နေအန်တဲ့ရများတယ်ကတ်လိုက်ดิမော်တော်ကန်းကိုကတ်ဖို့ပြင်ချိန်မှာဂျိုးဆက်ပါတယ်啊ဘာလို့ကန်းကတ်ရလဲဒီကောက်လေးကမမအောင်ရဘူးလားကျွန်တော်မအောင်ပြမယ်မောင်ဂျိုးဆက်ပါတယ်အခုတောင်းနေတဲ့နေရာခြင်ရတယ်အရေးပေါ်တောင်းနေရအောင်မဟုတ်ဘူးပြီးတော့ခုမော်တော်ဘဲကင်တို့ကြော်ပြီးကိုယ့်ဘက်ကထင်ရမလို့တင်ဦးနိုင်စော်ကံဝင်ပြောတော့မှာပဲဂျိုးဆက်ပါတယ် သားမစကားမဆက်ပြီမဲ့သိကျင်းနဲ့ပုံမရ။ဥယျံကြောင်နဲ့ဥနိုင်စော်ခန့်တို့နောက်ဖက်ခန့်နဲ့ဝင်သွားမှာ။အလက်ကါဒါမဟုတ်တဲ့မော်တော်လေးမောင်းလာ။သူ့ကိုယ်သူဒဲဒဲစင်မော်ရီမောင်းနေတာကြာနေမယ်။တွေးမရှိဘဲနဲ့မောင်းနေတယ်။သမီးလေးဒီစေးပြားလေးကိုတောက်လိုက်။ဒဲရင်းလက်ထဲကစေးပြားလေးကိုတောက်တော့မှာပဲ။တတောင့်တတားရှိလေးရယ်။ပြီးတော့မျက်လုံးတွေပါဆင်းလာပြီးအိတ်ချင်လာကြတော့။သမီးအိတ်ချင်ပြီ။တွားအိတ်လီ။မော်တော်နဲ့ကန်းကတက်ပင်ချိထားတဲ့ဂျိုးက သဘင်ကျူးကြပြီရေရဲကိုချသွားတာကြောင့်တင်မောသားရည်နဲ့ဥယျံကျောင်းကိုခေါ်လာတဲ့အလုတမားနှစ်ယောက်ပါရေရဲကိုသိမီမော်တော်မျိုးပါမသွားတခြားသဘင်နဲ့ခြိနာမှုကျူးစာခြင်းပါကျူးဆက်မှနေတည်းကမိုးရွာဆိုမှကြာတာကြောင့်အခန်းထဲရအောင်မထွက်ပဲမသိကျင်အောင်ဆောင်းနေလေရှီမိမိခန်းကိုငားလာတဲ့မော်တော် name လေးကစင်ရောမော်တော်ပေါ်မှာအိမ်ခန်းကိုစင်းတဲ့သမင်းသားအနားယူတဲ့အထက်လေးလေးပါတာကြောင့်အတော်အဆင်ပြေလာတယ်ဟိုရှေးကကျုံးစုရွာလေးပဲမောင်းနေမျိုး ဦးရံကြောင်စလင်လေးနေမျိုးပေးမရက်ပြီးပြောလိုက်တာကြောင့်ကန့် ठी ကတ်လို့ရမယ်မထင်ဘူးနေမျိုးကျွန်းရဲ့အရှိမရှိနေတဲ့ကြောက်ဆောင်ရည်နာမှာမော်တော်ရက်ပြီးကြောက်ချလိုက်တယ်ကဲစဉ်းကြမဲ့နိုင်ကြီးဒယ်ရီရှင်ကအနှက်ကြီးလားမကြပါဘူးတမိအံကဲဆင်းတော့ကြည်လေဦးရံကြောင်နဲ့ဂျူးဆက်မှတည်းနို့ရှင်ရဆင်းတော့တော့ကြည်လိုက်တော့ပေါင်ရင်းလောက်ဖြစ်ရှိရဦးနိုင်စော့ကမှာရှင်မိမိခန့်လက်ကိုတွဲပြီးရှင်ထဲကိုဆင်းခဲ့တယ် ชีอัดไปมะนัดไปแมะชีซี้ก็ตั่นดะโลถินอ่ะจ้าวซ่องเนกั่นอ่ะก็ตึบไปมะเว่บิแมะชีซี้จอกถินดะโลมะตวานายชีช่อลายเนจ้ายตะกู่เรจะตวานดะโลผิดตวะเว่ค้านาโกตะกู่โลชีซี้เยออเหมยาะปาตวาดะเรหม่องจูแซไลปี้ซ้วยบาวอู้ยันจองออเปียวไลปิแมะจูแซมาแตนช้วยโหมตู้เยตู้เยเนตว้าจ๋ัยมาชีอเวออโยตวาดิฮาเลุบาวตะมีลี ပင်လည်းပြန်ရိုက်ခတ်လာတဲ့ラインတွေကြောင့်ရှီဘလူးမကူမထိန်နိုင်เลยဥလိုက်စอกန့်သမီซ้อနဲ့တော်ပေးမယ်ဘလူးမှရှိ ਉ မရလဲကြနေတယ်ထို့အချိန်မှာဆက်လေးတစ်စီဆက်กองဖွင့်လာတယ်ရှီ့ကိုဆွဲတင်လိုက်တယ်ဆက်လေးပေါ်ကရှိ့ကိုပခုံးပေါ်တင်ပြီးရည်တဲ့ကိုควบคุมစင်ပြီး간စီပြေး떨သွားတဲ့လူတရားကို쫓မြင်လာရလို့အနောက်ကပြေးလိုက်သွားကြတယ်ရှီပက်ဆက်ထရည်ရည်ပြန်အထွက်သွားပြီးမြေလုံးဖွင့်ကြည့်လိုက်တော့ရှီတကားမှမတွေ့ဘူးတဲ့လူတရား सब इन इशू နောက်ကစုစီတာပြီမျက်နှာမှာနှင်းတူတူ ਨੇ ဘလိုလဲတင်းလေးချိုးသလားငန်တာလားဆိုတော့ကောင်းကောင်းခွဲခြားတတ်သွားပြီထင်ပါတယ်ရှင်봐ပြောတာလေရှင်မစက်ပိတ်ဟုတ်ကဲ့ပစက်လက်ပိတ်ပြီသွားလဲသွားပြီလူဝတ်တာခတ်တော်သေးလေးလိုက်တာမှဆင်တကောက်စာလောက်ရှိတယ်။ဒယ်ရီနဲ့အံကယံကြောင်လိုရောက်လာကြတယ်။ရှီဘာဖြစ်သွားတယ်လဲ။ဘာမှမဖြစ်တော့ဘူးပထမသမီသတိရအောင်လေ့သွားတာ ਉਹ တັງငယ် ਉਹ ចៃစုတင်စကားပြောလိုက် đi လားဟင်းဪ ਤ မီးရေကို့အတူကိုယ်ကဲရဲတူဘာလို့ចៃစုရေစကားမပြောလိုက်ရလဲငါ ਤ မီးရတော့ကွာအန်ငယ်ရေနောက်တွေ့တော့ပတ်စံလေးပါလေးပြေးလိုက်ပေါ့မောင်ကျိုးဆက်တခြားကိစ္စတွေမှာငွေနဲ့ဆုံးဖြတ်လို့မရဘူးငွေရုံမက်တဲ့လူရှိတယ်လို့မမက်တဲ့လူလည်းရှိရယ်ကို့ဘက်ကသူစိတ်တနာကိုစော်ကားတယ်လို့မျိုးမဖြစ်စေချင်ဘူးအခုပို့ပြီးဆိုတာ ਤ မီးကကို့ကိုကဲခဲ့တဲ့သူရှန်နှောင်းလောက်လိုက်သေးတာ ਤ မီးရှိ လူတွေကိုကချမ်းတော်တယ်ဆိုပြီးတော့နိုင်လို့မှုတခုတည်း ਨੇ ဆက်ဆက်မှုတွေอ่ะမကောင်းမှုกွဲ့တ๋าอุทฏิถาบาชွာလေးဆိုရင်แม่งเจတွေอ่ะกะแย่တော့มาเตไอเน็ตไออ่ะခွေးဝေးมาเป็นสောက်ทาจาได้อู้ဖြူอู้ဖြူဘယ်သူแลฮะอ้าอู้ยันจีรุกาล่ะဘယ်လိုလုပ်ပြီးတော့တခေါက်ပြန်လာရတာလဲတမုတ်တရားจောက်น่ะเกษရာတော့မဟုတ်ဘူးထင်ねไต้ฝ่าเนี่ยอู้ဖြူท้ายไต้ฝ่าเนี่ยเอายัดไปเอ็งชีกุบပြมาเนียปေး ली ฮะဟုတ်တယ်ညู တခြားကိစ္စတခုကျုပ်တို့ကျိုးမမတဲဖို့ရအောင်အဆင်ပြေနိုင်မလားဦးဖြူပြေးပါပါလူဘယ်နှယောက်မို့လို့လဲ6ယောက်လောက်ပါဒါဆိုရင်ရွာတကြီးအိမ်มาရတယ်သူအိမ်အရပြင်အောင်အကျယ်ကြီးပဲ main key အဖော်လေးရှိတယ်မောင်ကျိုးစက်မင်းဆက်လေနဲ့ပြန်လိုက်တော့ပြီအောင်အလုတမားနှစ်ယောက်နဲ့ခီးဆောင်အိတ်တွေတဲခွဲကွာဒီလိုဦးဖြူရင်ဟိုတခါကြုံယူတောရင်ဆင်ပြေရုတ်ထုလေးလေးအဲ့ဒီဟာရတယ်ကျောင်းတော့တွားခြင်းလို့ဦးရန်ကြီးမဖြစ်ဘူးအဲ့ဒီကြောင့်မှာဆင်ရိုင်းတွေရမ်းအောင်တောင်းချင်တာ ပြော့ဆင်ပြူတကောင်းတဲ့မင်းခလေးတယောက်ကကျုံးဆောက်တခင်မလူလုံးနဲ့ဘသူမှမတွားရဲဘူးကျိုးလဲနာနာဘဝရည်နှက်တယ်ရောသိပီးယုံကြည်တာမဟုတ်ဘူးအခုအဖြစ်ပြက်တွေအားတကယ်ဗလိုအဖြစ်ပြက်တွေလေဒီကျုံးကြီးမှပထမဆုံးဆင်ပြူနဲ့တခင်မတေကိုတွေ့ခဲ့သူကဦးကျင်ဆောင်ဆိုတဲ့သူသူ့တက္ခိုးတဲ့အဖွဲကလမ်းပြအဖြစ်ချိန်ချောက်ခေါ်သွားပြီးကျုံးပေါ်ရောက်တော့ဆင်ပြူရုံတနက်နဲ့ပြင်ပြီလို့ဦးကျင်ဆောင်ကလွဲပြီးတယောက်မှအသက်မရှင်ခဲ့ကြဘူးဆင်ရိုင်းတွေနင်းတက်လို့တေးခဲ့ရတာ ဦးကျင်စာကရွာပြန်ရောက်ပြီးပြပြတာအောင်မယုံနဲ့ချက်ပေါင်းနဲ့ချက်ပိန်ကြီးကဆင်တင်ချမ်းရှာမယ်ဆိုပြီးတွားတယ်လေ။ရွာကလူ၁၀ယောက်လောက်ပါသွားတာ။ရွာအောင်ပြန်တော့၂ယောက်ပဲ။ချက်ပေါင်းနဲ့ကျွဲလူဆိုတဲ့ကချက်ပေါင်းကတော့ခေါင်းမာတန်ရရပဲ။အခုထိခက်ကြောင်ကြောင်ဖြစ်နေပေမဲ့ကျွဲလူကတော့ဘာမှမဖြစ်ဘူး။အဖြစ်ပြက်အကြောင်းစုံသိတင်တော့ကျွဲလူစီဒီညတော့သွားပြီးမိတာပေါ့။ကျုံတို့လည်းတွေ့ကျင်တယ်ဦးဖြူ။ချက်ပေါင်းတို့လူစုတွေကျုံရင်းပေါ်ရောက်တော့မှောက်စားပြုတ်နေပြီ။ စင်တေဇရောက်ရှာပို့တောကြရတဲ့တွေအားလုံးအတော့အစားတမားတွေဖြစ်လို့ဝိုင်းဖွဲ့တောက်ကြတယ်တုတ်ကြီးနဲ့ပေါ့ဆာရှိမ့်တေရဲ့ရန်နဲ့စစ်လိစူလာယင်ပေါ့ဆာဟိုဟိုမှာအဖြူရောင်းယင်ခွေးកောင်မူးမူးနဲ့ဗားပြီးပြောနေရလဲပေါက်ကြရတွင်တေးချကြတုတ်ကြီးပြရနေအောင်ကြိလိုက်တော့အဖြူရောင်းစာလွားပါနဲ main ခလေးတယောက်ကိုတွေ့လာရတယ်ဟာဟိုတခင်မဆဆိုတာပဲဖြစ်ရမယ်ဆရာချက်တို့သွားပြီးပြောမလား ပေါ့ဆမင်းကငတုံးမဲသူတို့တော့သွားပြီးပြောရင်ကိုစားပေါက်ပိတ်သွားမှာပေါ့တုတ်ကြီးသူ့အတူနဲ့သူသွားကြပဲအဖြူရောင်စားလှဘာပိုက်ရှင်နေရအောင်ပုံရှုပ်ခွေရှုပ်သွားပဲအနားအောင်ရောက်တော့မပြေးနဲ့ရက်ဆန်းတင်းတို့ကဘာကိစ္စနဲ့တားမြစ်ရလဲဘာကိစ္စနဲ့မှမဟုတ်ဘူးမင်းလေးနဲ့ကျွန်းလေးမှပြောပွဲနှဲ့မလို့တဲဆိုင်လေးစွာငါ့ကိုစစော်ကကပြောဝင်နေကြားတဲ့ပေါ့ဆဆွဲခေါ်ပေးကွာပေါ့ဆအတင်းဝင်ပြီးအစဲမားပေါ့ဆရဲ့လက်မှာဒုံးတီပြက်သွားတယ် အဖြူရောင်တခင်မလက်ထဲမှာတရှိတလက်ကိုခိုင်းဆောင်ထားပြီ။မင်းအောင်ဘာလုပ်ချင်ပြီလဲ။တုတ်ကြီးပေါက်ဆောက်ကြည့်ပြီးပြေးမယ်အဖြူ။ဟင်ဆင်ဖြူကြီး။တုတ်ကြီးပြေးချင်တော့မရပဲဆင်ဖြူကြီးခြေတော်အောက်ကိုရောက်သွားလေရဲ့။ပေါက်ဆောက်တော့တွေးတဲ့ရဲနဲ့ပြေးပြီးမယ်။တွေးထွက်လို့မလဲချသွားတယ်။အဲ့လိုဖြစ်ပြက်နေရအောင်ချက်ပေါင်းလို့ညီကိုညောင်းနေ။ကြံတဲ့သူတွေမတိလိုက်ချာ။မနှမိုးလင်းတော့တေဆုံးနေရဲပေါက်ဆောက်နဲ့တုတ်ကြီးကိုတွေ့ရပြီ။တွေးပြတ်သွားကြတယ်။ဆရာချက် ဒီတိုင်းဆိုရင်ဦးကျင်ဆောင်ပြောတာမှန်နေပြီ။ကျွဲလူမင်းပစပ်ပိတ်စံလုံးဆရာရှာဆက်လုံးမယ်။လူ၁00ရက်ထက်၂ရက်ကတော့ပွဲမစခင်တည်သွားပြီ။တိုးရင်ဝင်လာရင်တပြေးပြေးတိုးနဲ့ဘောင်ရောက်ရှိလာတယ်။ချက်ပေါင်းလို့နာရင်စားတော့ဖို့စီစဉ်ရင်ရှေရှာတဲ့သူကတော့သွားရှာတယ်။စိုးလေဟိုမှာဟာများလိုက်တဲ့စင်အိုင်းတွေ။ဆရာချက်တို့စီကိုတည်င်းပို့မယ်။၂ရက်ပြည့်ပြီလက်ထက်မှာစင်အိုင်းနကောင်ပြေးလိုက်လာကြ။ခြေကုံတုပ်ပြီးပြေးရနေ။ ကျွဲလူမဆိုလို့ပြဲပေးကဲတဲ့ွင့်မရလိုက်ဆင်ရိုင်း6အောင်အောက်ကိုရောက်သွားပြီကျွဲလူဘာမှခွေးမဆိုင်နိုင်တော့ပဲလွတ်အောင်ပြေးရတယ်ကျွဲလူဘာဖြစ်လာလဲဆရာချက်နောက်နောက်နောက်မှဆင်ရိုင်းဆင်ရိုင်းမှခြေစုံရက်ပြီးချက်ပေါင်းကိုရမ်းမှုပြင်းလာတယ်ချက်ပေါင်းတနက်နဲ့ပြစ်လိုက်တယ်ဆင်ရိုင်းကိုထိသွားပြီမဲ့ချက်ကောင်းမဟုတ်တာကြောင့်ဆင်ရိုင်းနောက်ကိုဆုတ်သွားလေတယ်ချက်ပေါင်းကျင်းသွားပြီးဆင်ရိုင်းနောက်ကိုလိုက်တော့ချက်ပေါင်းတို့အားလုံးဆင်ရိုင်းတို့ကဝုန်းရဲ့ပြီးပြေးလာကြတယ် ပနတ်တန်တွေပေါထလာပဲမဲ့ဆင်ရိုင်းအုပ်ကြီးကတော့ရှေ့ကိုအတင်းတိုးပြီးတက်ဖြက်နေတော့တယ်ကျွဲလူသစ်ပင်ခွဲကသစ်ပင်အပေါဆုံးတက်နေရတယ်နှာရီပိုင်းတွင်ပါပဲအားလုံးတည်သွားပြီဆင်ရိုင်းနောက်မှာဆင်ပြူယူဆီပြီးမိန်းကလေးတယောက်ကိုတွေ့မြင်လာရတယ်အသိလူသာစင်းခဲ့မစင်းခဲ့ရင်တင်းအသက်ကိုကြာမယ်မယူဘူးကျွဲလူတက်နေတဲ့သစ်ပင်ယူဆင်အာနဲ့ဖြုတ်မယ်ဆိုရင်မိနစ်ပိုင်းလောက်နဲ့လဲချသွားမှာ ကျွဲလူဒူးတုံလက်တုံနဲ့ဆင်းလာပြီ။အရှင်ဖြူရှိမှာဒူးထောက်ထိုင်ချလိုက်တယ်။ကျွန်တော်ကတော့တနာပါ။သူတို့ငွေနဲ့ခေါ်လို့လိုက်ခဲ့ရတဲ့သူပါ။အပတ်ကချမ်းသာပေပါသခင်မကြီး။တင်ပြတော့နောက်ပဲတော့အခါမှဒီကျို့မလာနဲ့။ဟုတ်ဟုတ်ကဲ့။ဒူးမနှုတ်ပြခလီချွန်တလေးထွက်ပေါ်လာပြီ။ဆင်ရိုင်းတွေအားလုံးတောင်းနေတဲ့ဝင်သွားတယ်။ကျွဲလူဒေဆုံးတဲ့အလောင်းလေးရောတော့မကြည့်နိုင်မဲပြန်မယ်အပြူ။ဟာဆရာချတ် ကောင်းမှာတွေးတွေရအမြင်မကောင်းယူစီကြနေချက်ဖောက်တွဲပြီကြလေးစီကိုပြန်လာခဲ့ရတယ်ကျွန်တော်ဂျုံခဲ့ရတာထားပါဘယ်ဒီအချောင်းကိုပြောရင်အခုထိတွေးပြတ်လို့ခန်းစားရတာဗျာကျွဲလူပုံစံမှာတကယ်ပဲကြောက်ရွံ့နေရဲ့ပေါ့ဒီခရဲရအဲ့ဂျုံဘယ်သူမှမသွားတော့အဲ့ဂျုံအမည်ကိုဘယ်လိုခေါ်လဲဦးဖြူဟိုးအရင်လူကြီးတွေပြေးခဲ့တာတော့ကျုံးတခင်လို့ခေါ်တယ်ဗာလူပြေးခဲ့လဲဆိုတော့ဒီပင်လက်တဝိုင်းမှာရှိတဲ့ကျုံးတွေထဲမှာ ကျွန်းတခင်ကပထမဦးဆုံးတောင်ထုံမီပေါ်ခဲ့တဲ့ကျုံဖြစ်ခဲ့လို့တဲ့ကျွဲလူအင်အားရောတကြီးအင်ကိုပြန်ခဲ့ပြီးမအိတ်နိုင်ပြီပဲရွှော်လူကြီးဦးအန်မောင်နဲ့စကားဝိုင်းဖွဲ့ပြီးပြောကြတယ်။ဥဉျံကျောင်းတို့ကကျွန်းတခင်ကိုတွားမလာ။တွားဖို့လာတာဦးအန်မောင်။ကျွန်းတခင်ကိုလမ်းပြခွန်မယ်ဆိုရင်ဘသူမှလိုက်ရမှာမဟုတ်ဘူး။ဒါဆိုရင်ခတ်ပြီ။အဘဘာလဲတမိထွေးဤကျွန်းတခင်ကိုတွားရဲလူတယောက်တော့ရှိရလေ။ဟိုမန် ကွာကျုပ်တကယ်တက်ခွားဘယ်တို့တော်တော်ပြခူးနေတော့ဟုတ်တယ်အဖရဲ့ကျုပ်တောင်ဟိုတလောကတက်ခွားဘယ်တစ်ခါလောက်တောင်းမိတည်ရာတမီးရောပြီးရဲ့လားပြီးတော့ပြီးပါတယ်သူပြောတာနေအောင်မတန်အောင်တမီးကလူချင်းတော့သီးခန့်မြေယူလိုက်ရတာဒီကောင်းကဒီလိုပဲစကားတော့တစ်ဖက်သားမခံချင်အောင်ပြောတတ်ပြိမ့်မယ်စိတ်ထားတော့ကောင်းပါတယ်ဦးအမောင်သူ့စီသွားပြီးငားရင်ဖြစ်နိုင်မှာမလားတည်တည်ကြာတော့မပြောနိုင်အောင် तू आ लेबी तो आए दुमा मसीया सोर अकुनी टाउची दा बों दी कावा लु ठि မျိုး शवा दुई ने तै छु छु दुई मने दु तू बा दा ती छा ने या ले शवा अनोक का चोंसु ले मा तगे आगा का बा फिले ले तू नेय चोंसु ले या मी जाउ ने बों रे चोंसु सोई में तै चै वना मा हो बु तिन ले दीई टट डा रो मु उका ला रो याउ बि सो चों बमा शिया लु तया सा लाउ टट ने या ले जासो तू आ बमा ने ले तिपेंग बमा लिन सें सॉपि नी दा လူပဲပြည့်ပြည့်သွားကြည့်ကြတာပေါ့ညနှောင်းနေပြီအိပ်ဖို့လို့ကြတော့သမိထွေးဤသမိမမနဲ့အတူတူအဲ့နော်ထွေးဤရှိမိမိခန့်ကိုခေါ်သွားပြီစနေသူအာလုံးအိပ်ဖို့အတွက်ပြင်နေလေကျိုးဆက်မတင်ရတော့ရွာသားတယောက်နဲ့အယက်တော့ဖို့အပြင်ကိုထွက်သွားကြရှန်ကြီးမင်းခေါ်လာတဲ့ကျိုးဆက်ကိုတော့နည်းနည်းပြောထားကွာအခုထွက်လာခဲ့ကိရအပြောခွင့်မဟုတ်ဘူးမနေ့ကျရင်ငါပြောထားလိုက်ပါမယ်အောက်ကိုရမလားလို့ခေါ်လာတာကိုကပြန်ပြီးတော့ကူပေးရမယ့်ပုံစံနဲ့ မင်းသေစောသောက်ပြာနဲမန်းဆိုတဲ့သူနေထိုင်တဲ့ကျုံစုစီရုံးဥပ္ဖုခေါ်ပြီးဆက်လိုက်တစ်စီ ਨੇ ထွက်လာခဲ့ကြတယ်။ကြောင်းငွေကြဖြတ်ဝင်လာပြီနော်။ဟိုမှာလေမန်ရဲ့အိမ်တဲပြီးကောင်းပါလား။ရှီမီမီခန့်တပင်းပေါ်မှာဆောက်ထားတဲ့အိမ်လေးကိုကြည်ပြီးသဘောကြသွားလေရယ်။တပင်းရဲ့အောက်ခြေမှာတတဲရက်လှောက်ထားတဲ့ဝါကုတ်ပြေးလေး ਨੇ ထိုင်ကုန်လေးတွေကထိုင်ကျင်ဆရာတဲ့ပူပြီးနေကျင်ဆရာလေးရလည်းသက်ခွားပန်းမဲ့မျိုးစော်စနစ်တကျစိုက်ပျိုးထားတယ်လို့ အင်းလေတတော်ပါရ ෝජ င်းလို့ရဲ့အယိုးတွေကိုချိတ်ဆွဲထားတယ်ရောတွေ့မြင်လာရတယ်။မှန်ပြူးလောက်ထားတဲ့ထန်းကုန်လေးမှာထိုင်မိမဲ့ရှီနဲ့သူဇက်တို့ကပေးပောင့်ဝင်ချင်ရှောက်ကြည့်ဖို့ထွက်လာခဲ့ကြတယ်။ရှီဟိုကြည့်ကြည့်ရှောက်လာရင်ချောင်းငယ်လေးတခုတွေ့လာရတယ်။ရှေတွေကជីပြီးစိတ်နေရပဲနော်။ရှေအောက်ကငားနှစ်နှစ်လေးလေးတောင်တွေ့နေရတာ။ဟုတ်တယ်။ကို့အတော့ကတော့ဒါပဲသိမစင်ပါဘူး။တခြားနိုင်ငံကကျိုးနေပါဆိုတိထထောင်းပူလှသေးတာ။ရှီကတော့အခုမှမြင်ဘူးတာလေ။ဟင် ကိုရည်တဲ့ကကြောက်ပန်လေးအားလှလိုက်တာရှီပေါင်းမိလေးကိုခောက်ပြီးရည်တဲ့ဆင်းသွားတယ်ဂျူးဆက်ကမလိုက်ပဲကြောက်တော့မှမကြံခဲ့ရှီနဲ့မလန့်မကန့်မှာအနှက်ယောက်တောင်းနေမိချောင်းရကြောက်တော့ပြာထွက်လာပြီးရှီစီကိုလာနေတယ်ဂျူးဆက်ကဲပါဦးဂျူးဆက်မိချောင်းယူကြည့်ပြီးဖาลလို့ရမှမသိရှီဘလောက်အောင်ဟစ်နေပြီမဲ့ဂျူးဆက်ရည်တဲ့ကိုဆင်းမလာပဲဥယျာကျောင်းလိုဆီကိုတုတ်ချိတ်တင်ပြီးလိလိတော့တယ်ထို့အခြံတစ်စုံတစ်ယောက်ကရှီကိုဆွဲဖက်ပြီးရည်တဲ့ကိုလဲချလိုက်တယ် မိကျောင်းရဲ့အမေမာကိုဘွားနဲ့ဝဲပြန့်သွားပြီနောက်တစ်ကြိမ်တိုက်ခတ်မယ်အပြုမြမြထရှီလက်မကိုဆွဲကံမင်းကမ်းပေါ်တက်လိုက်တယ်မင်းအဝေးမှာနေဟင်ရှင်ရှင်ယုန်ပင်လေရအကယ်ဒမီဖူးစကားပြောခဲ့တဲ့သူထိုလ်လူလက်ထဲမှာတချုံရုတ်ကံမင်းမိကျောင်းနဲ့တိုက်ခတ်ဖို့ပြင်ထားလိမ့်မယ်မိကျောင်းရဲ့အနီးကကြိုက်တာနဲ့သူ့လက်ထဲကတချုံရြာခေါင်းတည့်တည့်ကိုစိုက်ဝင်သွားတယ်မိကျောင်းကလုံးလုံးမလှုပ်ရှားတော့ပဲငြိမ်သက်သွားမှ ထုတ်လို့ရှိအနာအောင်လာပြီ။ပါလေ။မင်းကုန်မင်းဗီဒီယိုစကားရရနေထင်နေလား။တမမဟုတ်မိချောင်းစားလာပြီကျွရလား။ငငယ်ရွယ်နဲ့ရှင်စကားကြည်ပြောနော်။တမိလေးဒယ်ရီ။မာဥဖြူနဲ့ထဲရိုးအားလုံးရောက်လာပြီ။သွေးအဲ့နယ်မှာဒေစုံနဲ့မိချောင်းယူချိန်ပြီးမယုံနိုင်အောင်ဖြစ်နေတယ်။ကျေးစုအရန်တင်မာရင်မောင်ရရယ်။မောင်မန်းမင်းစုလာတာအေးအေးဆေးဆေးစကားပြောတာပေါ့။ဓာရုပ်ဘယ်လိုလုပ်မလဲ။ နောက်မှလာပြီးဖြတ်တော်မယ်။မှန်နေတဲ့နေရာကိုပြန်လာခဲ့ကြရတယ်။ကျုံးတဲ့ခင်ကိုသွားတာခိုင်းတဲ့ကိစ္စမှာမဟုတ်တာပဲ။စက်လီနဲ့သွားရင်တော့၃နိုင်လောက်ဆိုရောက်ပါတယ်။ရွာတွေကဘသူခေါ်တော်သွားရပါတယ်။မောင်ရင်ပြောတယ်လို့တော့ဟုတ်ပါရဲ့။အန်ကယ်တို့ကကျုံးတဲ့ခင်တော်ရဲ့ဆက်ပြီးဝင်ချမှာမို့လို့ပါ။ခူလာတဲ့ခင်ကအန်ကယ်တို့ကိုကြိုးတော်လာတာမဟုတ်ပါဘူး။တမ်းပြိအတွက်လည်းပါတယ်။အန်ကယ်တို့ရဲ့ဝါသနာကြောင့်လည်းပါတယ်။မောင်ရင်ဘက်ကသဘောတူညီချက်ရရင်တော့ပွန့်ပွန့်လေးပြောပြပါမယ်။မှန်ခဏစင်စားနေတယ်။ အလကားဈေးကန်နေတာ။တမင်ပဲစက်ပိတ်ထားဆန်။စိုးကောင်ငွေနဲ့လာပြီး ng ာတာဆိုရင်တော့စကားတော့လက်ခံပြောင်းမှာမဟုတ်ဘူး။ကျွန်တော်ဈေးကန်ပြီးမူနေမှာမဟုတ်ဘူးအန်ကေ။ကျွန်းသခင်ရဲ့အရဆိုရင်ရောအန်ကေကြားမှုပါပါ။အန်တေအကြည့်ရ။ကျွန်တော်အန်ကေကိုအားနာမိပါတယ်။ဥပဒေနောက်ကွယ်ကအလုပ်မဟုတ်ဘူးဆိုရင်တော့လိုက်ပို့ပေးပါမယ်။ကျေစွပါပဲကွယ်။အန်ကေတို့ရှောက်ဝေးမှာပြူခိကဆင်ဖြူရှင်တွေဝိမင်းသမီးတပါ့ရဲ့နောက်ဆုံးနေရာရဲ့တပြူပင်ပေါက်တဲ့နေရာကိုတည်စင်တာ။ မောင်မန်ကျွန်းတခင်မှာထူကြတာရေရောမတွေ့ခဲ့ဘူးလားကျွန်တော်တတတန်မှာတော့မတွေ့ခဲ့ပါဘူးဆင်ပြူတကောင်တော့တွေ့ဘူးတယ်ညာဘက်ဆိုရင်တိတ်ပြီးမသေးခွဲဘူးစိတ်ရထင်တာပဲရှိပါတယ်ကျွန်းတခင်ရဲ့ကြောက်ရအောင်တဲ့အချက်တွေကိုကျွန်တော်ပြပြပါမယ်၁ဆင်ရန်အန်တရေ၁နှွန်အိုင်းတို့ရမ်းများတယ်ညေပြင်းတဲ့ပုံစံနဲ့ခွဲခြားလို့မရအောင်တော့အစိပ်ပြေးပဒုံးကောင်တွင်လူတယောက်ကိုဆက်ကံပိုင်းအတွင်းမှာစေးကုလို့မမင်းတာကိုက်တာဒီတုံးခုကြော်ဖြက်ပြီးသွားနိုင်မှာအသက်ရှင်မှာဘယ်လိုလဲ ตั้วย่ามาบ่หม่อมแม่ย่าตะมิหนีเกบ่หล่าอึ๋งไล่ฉินเคักนี่บ่หม่อมแม่ขอตั้วโลผิดบ่หล่าเปียวซะกะหน้าท่องเลยซือน่อย่าบ่ได้กูเทียนะหล่มเลยซือน่ออะลองหน่อเปลี่ยนบ่มาหม่อมกูอังเกရှင်เชิงฉอกหล่าเนนหยอกแต่เอกติมาบ่อกว่าเบเนตั้วบ่แลอังเกโล่อัตตะปิสีสู่ซ้องเปียนตั้วแมหลูปะเตียงละตั้วบ่ออซีเซินฮะแลอังเกรัว6หยอกหม่อมแม่เนซุ9หยอกดีหลอกเบ้ก้าวมาเรออังเก တော်မရဲ့ကိုတတ်မှတ်ပြီးမှန်အပြင်တောင်ဆက်ထည့်လိုက်ပြီးပို့ပေးလေရဒီနေ့မနေ့မှတင်ဆက်ပေးသွားတဲ့ကျုံတခင်မကခြေတူရဲ့ကောင်းများပထမပိုင်းလေးကိုနှိုင်းစင်ပေးကြတဲ့ပြေတာအားလုံးကျေးဇူးတင်ပါတယ်ရှင်